အလုံးမင်းငလာပါဝါစုလဲမှာကျူဆိုပါတယ်တိချေကတော့သဒုဋ္ဌဒန်သိောက်ပံကိုတင် जा ပေးမယ်ဆ ्याम မဒေါ်တွန်းကျင်ဖြစ်ပါတယ်သဒုဋ္ဌဒန်သိောက်ပံမှာအခန်း10နေပြီးတော့အခန်း30အထိသင်ယူလေ့လာရမှာဖြစ်ပါတယ်ကနေ့ကဆိုလို့ရှိရင်အခန်း1ကိုသင်ကြားပေးမှာဖြစ်ပါတယ်အခန်း1မှာအပင်အုတ်စုမြန်းနှင့်အစိမ်းမှအပင်ပေါက်ခြင်းအဲ့ဒီခေါင်းစဉ်နဲ့ လေးလာတင်ယူရမှာဖြစ်ပါတယ်အပင်များကိုအုတ်စုခွဲခြင်းအပင်တွေကိုအုတ်စုခွဲနိုင်မှုအတွင်တီချေရိုးကအရွက်တွေကိုအရင်ဆုံးလေးလာရမှာဖြစ်ပါတယ်အရွက်မှဒီအပင်လေးဆိုဘာရွက်ဖြစ်နိုင်မလဲရွက်လှရွက်ကလေးဖြစ်လဲရွက်လှရွက်မှဆိုလို့ရှိရင်ဘာအရောင်ရှိလဲအဝါရောင်လေးတွေ့ရတယ်ချင်းမောင်ရွက်မှဘာလေးတွေ့ရလဲအစိမ်းရောင်လေးနဲ့အ黄色လေးတွေကတော့အနီရောင်လေးတွေ့ရတယ်ဒန့်တလုံးရွက်မှ บ่าตุ่ยอ่ะแลဆိုလို့ရှိရင်အစိမ်းရောင်ကလေးကိုတွေ့ရတယ်เนาะအဲကြောက်မလို့အပင်ရဲ့အရွက်တရားဆိုလို့ရှိရင်ပုံသဏ္ဍာန်မတူဘူးအယောင်လဲပဲဘာဖြစ်လဲမတူဘူးကွဲပြားခြားနာတာကိုဆ iammaro တွေ့ရမှာဒီနေ့အတိုင်မှာအပွင့်ကိုလေ့လာမှာဆိုလို့ရှိရင်နှင်းဆီပန်းကိုကြည့်ပါမယ်နှင်းဆီပန်းကဘာရောင်ရှိလဲအနီရောင်လေးရှိတာကိုတွေ့ရမှာပြီးတော့နေကြာပန်းနေကြာပန်းကဘာလေးတွေ့ရလဲအယောင်ကဘာရောင်လဲ အော်အရောင်လေးဖြစ်ပါတယ်ပြီးရင်ဗေဒါပန်းဗေဒါပန်းကအအရောင်ကဘာရှိသလဲပန်းဗေဒါရောင်လေးတွေ့ရမယ်အနှင်းစီပန်းဗေဒါပန်းနေကြာပန်းတို့ဟာဆိုလို့ရှိရင်အအရောင်!=ဖြစ်ကြတယ်မတူကြဘူးပုံတံတန်လည်းမတူကြဘူးအရွယ်အစားလည်းမတူတာကိုတွေ့ရမယ်เนาะအသီးတွေကိုဆီအမတို့လေ့လာမယ်ဖျဲသီးဖျဲသီးကလုံးဝိုင်းပြီးတော့ကြီးနေတယ်အအရောင်ကတော့အစိမ်းရောင်ရှိနေတယ် မပြောသေးမပြောသေးတာလုံးရှိရှိနဲ့ရောင်ရော်အဝါရောင်လေးရှိနေတာကိုတွေးရမှာပဲကြက်စပြစ်သေးကိုမင်းတို့ကြည့်အောင်ကြက်စပြစ်ကဘာရောင်လေးရှိလဲဟုတ်ပြီအနီရောင်နဲ့အနက်ရောင်လေးကိုတွေးရမယ်ဒီအသီးတွေမှာအ యా ောင်တွေရောတူကြသလားအ యా ောင်တွေလည်းမတူကြဘူးပုံတံတန်တွေရောတူသလားပုံတံတန်တွေလည်းမတူကြဘူးအရွယ်အစားဝတ်တူလားအရွယ်အစားလည်းမတူကြတာကိုတွေ့ရတယ် အပင်များတွင်ညီသည့်အစေးပိုင်းများပါရှိသည်။ပေးထားသောအပင်များတွင်အပင်ဤအစေးပိုင်းများရှိမှရှိလိလာပြီးဇရာတွင်ဖြည့်ရည်ပါဒီမှာဒီအပင်လေးကဆိုလို့ရှိရင်ရေမော်ပင်ရေမော်ပင်ဟာဘာလေးတွေးရလဲဆိုရင်အမြင့်ကလေးရှိရင်နော်အမြင့်ရှိတယ်ပင်စီရှိတယ်အရွယ်ရှိတယ်ကဲခရမ်းချင်ပင်ကိုဆရာမတို့လိလာကြည့်ကြရအောင်ခရမ်းချင်ပင်မှာဘာရှိသလဲ ဟော်ဘ <sh ီအမြင့်ရှိတယ်ပင်စီရောမရှိဘူးလားပင်စီလည်းရှိတယ်အရွက်ကောအရွက်လည်းရှိတယ်ပြီးတော့အပွင့်ရှိတယ်အသီးရှိတာကိုတွေ့ရမယ်စတော်ဘယ်ရီပင်စတော်ဘယ်ရီပင်ကောပါရှိတယ်လေအမြင့်ရှိတယ်ပင်စီရှိတယ်အရွက်ရှိတယ်အပွင့်ရောအပွင့်လည်းရှိတယ်အသီးလည်းရှိတယ်ကြောက်ခက်ကြောက်ခက်ပင်မှဆိုလို့ရှိရင်အမြင့်ရှိတယ်ပင်စီရှိတယ် အွယ်လည်းရှိတာကိုတွေ့ရတယ်ဒါပေမဲ့လို့သူမှအပွင့်နဲ့အသီးတွေကိုတော့မတွေ့ရဘူးကြည့်လိလံပြီးဆိုလို့ရှိရင်ဆ iam မတို့ကအောက်ပါဇရာကိုဒီဇရာကိုဆ iam မတို့ဖြည့်လို့ရပြီကြည့်ရင်းမောပင်ရင်းမောပင်မှာဘာရှိလဲအမြင့်ရှိတယ်ပင်စီရောမရှိဘူးလားပင်စီလည်းရှိတယ်အွယ်ကောအွယ်လည်းရှိတယ်အပွင့်ကသူကမရှိဘူးအသီးလည်းပဲဘာဖြစ်လဲမရှိပါဘူးအဲတော့ခယန်းချင်းပင် แหมมิโนပြောပါအောင်ခရမ်းချဉ်သီးမှာဘာဒီခုနလေ့လာတွေ့ရှိရလဲအငှက်ကိုလည်းတွေ့ရတယ်ပင်စည်လဲရှိတယ်အရွက်ရှိတယ်အပွင့်လည်းပဲသူ့မှာရှိတယ်အသီးလည်းပဲရှိတယ်สตรอเบอรี่สตรอเบอรี่ပျံအငှက်ရှိတယ်ပင်စည်ရှိတယ်အရွက်ရှိတယ်အပွင့်ရှိတယ်အသီးရှိတယ်ကြောက်ခက်ပင်ကြောက်ခက်ပင်မှာအငှက်မတွေ့ရဘူးလားခုနတော်ကရှိတယ်အငှက်ရှိတယ် ပင်စီရှိတယ်အရွက်ရှိတယ်ဒါပေမဲ့အပွင့်မရှိဘူးအသီးလည်းပဲမရှိဘူးအဲဒါဆိုရင်ဆီမတော်လေးလာတွဲရှိချက်များရအပင်းများဒီမြီကဲ့သို့ကွဲပြားသည်။တွဲရှိချက်များကိုရေးပါလေးလာတွဲရှိချက်တွေကဘာ getElementById လဲဆိုလို့ရှိရင်အပင်းများတွင်ပင်စီအရွက်နှင့်အမြင့်များမတူကြပါအမျိုးမျိုးကွဲပြားကြသည်အပင်းများတွင် ပင်စီအရွေးနဲ့အမြင့်မြန်ပါရှိမှုတူညီကြတယ်လည်းပဲအပွင့်နဲ့အသီးပါဝင်တည်ရှိမှုမတူညီကြဘူးခရမ်းညွန်ပင်နဲ့စတော်ဘယ်ရီပင်နေရာဆိုလို့ရှိရင်အပွင့်နဲ့အသီးများတွေ့ရတယ်ရေမော်နဲ့ကြောက်ခက်ပင်နေရာဆိုလို့ရှိရင်အပွင့်နဲ့အသီးတွေကိုမတွေ့ရပါဘူးအပင်များမြေတို့အုတ်စုခွဲနိုင်တဲ့နီးခင်ဗျာခုနကစတော်ဘယ်ရီပင်နဲ့ ခဲညင်ပင်မှာဗ াড়ি ပါသွားလဲအပွင့်ပွင့်နဲ့အသီးသီးတယ်ဒါကြောင့်မလို့အပင်များကိုပန်းပွင့်ရှိသောအပင်နှင့်ပန်းပွင့်မရှိသောအပင်ဆိုပြီးတော့နှစ်မျိုးခွဲခြားနိုင်တယ်အဲဒုတိယလုပ်ငန်းစဉ်နှစ်အပင်များမိခဲ့သောအုတ်စုခွဲပြားကြသည်။နိပေးထားသောအပင်ပုံမျိုးကိုကြည့်၍အပင်အုတ်စုခွဲခြားပေးပါခဲပေးထားတဲ့အပင်တွေဆီအမတို့လေ့လာပြီးမှအပင်အုတ်စုကိုခွဲခြားနိုင်မှာဖြစ်တယ် แกဒီမှာကြည့်မြယ်ပိန်းနေပိန်းနေပင်မှာအပွင့်ကလေးတွေရှိတယ်ပြီးတော့မှအသီးလာတယ်ဒါကြောင့်မို့ဒီအပင်ပိန်းနေပင်ဟာရှိတယ်ပင်ဖြစ်မလဲအေးဟုတ်ပြီအပွင့်ရှိတယ်အပင်ရင်းညှိပင်ကိုကြည့်မြယ်ရင်းညှိပင်ဟာအပွင့်မရှိဘူးသူ့အသီးလဲပဲမရှိဘူးစပားပင်ကိုကြည့်မြယ်စပားပင်ဟာအပွင့်ပွင့်နေတာကိုတွေ့ရမြယ်သူ့မှာအပွင့်ရှိတယ်ဒီမှာထင်းယူပင်ထင်းယူပင်မှာအပွင့်မရှိပါဘူး ကြောက်ခက်ပင်သူ့မှာလည်းအပွင့်မရှိဘူး။ကြာပန်းကြာပန်းပင်မှာမရှိလဲဆိုလို့ရှိရင်ကြာပန်းပွင့်ရှိတာကိုတွေ့ရမယ်။အဲတက်ခွပန်းတက်ခွပန်းပင်လေးမှာလှပတဲ့ပန်းပွင့်လေးတွေရှိတာကိုလည်းတွေ့ကြရမယ်။ရေမော်ပင်ရေမော်ပင်မှာအပွင့်လည်းမရှိဘူးအသီးလည်းမရှိဘူး။ဒါ၄ကိုလေးလာတည်ရှိတဲ့အပင်တွေကိုဘလို့အုပ်စုခွဲကြမလဲ။အပင်တွေကိုပန်းပွင့်သောအပင်အုပ်စုနဲ့ ပန်းပွင့်တော့အပင်အုတ်ဆုအပင်ဆိုပြီးတော့ကြွယ်ပြားခြံလာလို့ရပါတယ်အဲ့ဒါဟိုဒီအပင်တွေလေးလာခြေရံဆီယမ်မာတို့ကအောက်မှာပန်းပွင့်စင်လိုက်ပါလောက်ပြိမြေဖြည့်ပြုလို့ရတယ်ကွက်လက်ကိုဖြည့်ပြုမြေနံမ1ပန်းပွင့်တော့အပင်မှာဘာပင်နေဖြစ်မှာလဲခုနကရာတင်ခဲလေးလာခဲတယ်ဘာပင်ဖြစ်မှာလဲပိန်းနေပင်စပားပင်ကြာပင်နဲ့တက်ခွပင်လို့ဖြစ်တယ် ဒါဆိုရင်ပန်းမပွင့်သောအပင်မှာလိလာခြင်းရ၊ဘဲပင်နေဖြစ်မှလည်းရေညှိပင်၊သင်းယူးပင်၊ကြောက်ခက်ပင်နဲ့ရေမော်ပင်တွေဖြစ်တာကိုတွေးကြရမယ်။လုပ်ငန်းစဉ်၃။တင်းရဲ့ပတ်ဝန်းကျင်ရှိအပင်များတွင်မြေတီအပင်အုပ်စုတွင်ပါဝင်သည်။ရင်းအပင်များကိုလိလာ၍တွေးရှင်းရန်သည့်လက္ခဏာများကိုရေးပါ။ အပင်အုပ်စုဒါကသားတို့သမီးတို့လိမ့်လာရတဲ့ထေကနေပြီးတော့ဆ iam မတို့ဒီခွက်လက်ကိုဖြည့်ပေးရမှာဖြစ်ပါတယ်။ဥပမာအပြည့်ဆ iam မပြောပြမယ်။ပန်းပွင့်သောအပင်ဒီမှာမလကာပင်အင်းလေးထဲ့ထားတယ်။ဒါပေမဲ့လို့ဘာပင်ထက်ထည့်လို့ရသေးလဲဆိုရင်ပိတော့ပင်ဆိုပြီးတော့လည်းထည့်လို့ရပါတယ်။ပန်းပွင့်တဲ့အပင်။ဟုတ်ပြီလား။ဒါဆိုရင်တွေ့ရှိချက်များမလကာပင်ဟာပင်စီကြီးတယ်၊အရွက်မှအနံ့ရှိတယ်၊ပန်းပွင့်ရှိတယ်၊အသီးရှိတယ်။ အသီးကစားလို့ရတယ်။ပရောက်ပင်ုံထဲ့မယ်ဆိုလို့ရှိရင်ပရောက်ပင်ဟင်းစင်ပင်စီကြီးတယ်အရွက်မှအနံ့မရှိဘူးပန်းပွင့်မှအနံ့ရှိတယ်အသီးရှိတယ်အသီးကစားလို့မရပါဘူး။ गे ပန်းမပွင့်သောအပင်ုံချမ်းမလို့ကြည့်မယ်။ကြောက်ခက်ပင်။ကြောက်ခက်ပင်မှတွှေ့ရှိချက်ကဘာတွေတွှေ့ရှိသလဲ။ပင်စီကရှုပ်ထွေးနေတယ်။အရွက်သေးတယ်။အပွင့်တော့မရှိဘူး။အသီးလည်းပဲ။ မရှိပါဘူးအဲဒီအခန်းမှာကြည့်အောင်အပွင့်များသည်ပုံတရံအရွယ်စာအယောင်အမျိုးမျိုး၊ကွဲပြားခြားနာတာကိုတွေ့ရတယ်အချို့ပန်းပွင့်များသည်ရနှန့်ထုတ်ပီးတဲ့အစီကရင်းများရှိသောကြောင့်အနက်အမျိုးမျိုးရှိတယ်အပင်ညာတည်ရိုင်းပန်းပွင့်ခြင်းကွဲပြားကြတယ်ကြက်စပယ်ပင်စပယ်ပင်နဲ့နှင်းစီပင်တို့ဟာအချင်းတိုးအတွင်းမှာပန်းပွင့်နိုင်ပြီးတော့ ဝမ်းပင်းနဲ့ပေပင်းမှဆိုလို့ရှိရင်အချိန်တိုတွင်းမှာပန်းမပွင့်နိုင်ဘူး။စွဲဘဲပန်းကိုကြည့်မယ်ဆိုလို့ရှိရင်မှုေးနေတယ်၊သူရဏ်ရှိတယ်၊သူ့မှာအဆီကလင်းထုတ်ပေးတာရှိတယ်။နှင်းစီပင်းမှာလည်းဒီတိုင်းပဲမှုေးတယ်၊ရဏ်ရှိတယ်၊ရရောမလို့သူကအဆီကလင်းထုတ်ပေးတဲ့အပင်လေးဖြစ်တယ်။ဒီဒီဟာလေးတွေကနောက်နောက်မှတမှတ်တန်လေးတွေမှပါနိုင်တဲ့မိကွန်းတွေဖြစ်တယ်။ဝမ်းပင်းနဲ့ပေပင်းတွေမှဆိုလို့ရှိရင်နှက်ကြမြစ်မိမာတန်လိုင်ဒါလင်ပန်း ပန်းပွင့်ပွင့်လာဖို့တွေးကြရမယ်။အဲနောက်ကြည့်ရအောင်။ကြာပန်း။ပန်းပွင့်များကိုတပွင့်နဲ့ပွင့်နဲ့ကြာပန်းနဲ့ခေါင်ရမ်းပန်းဆိုလို့ရှိရင်ဖြစ်လည်းတပွင့်နဲ့ပွင့်နဲ့အပင်!=ဖြစ်တယ်။ပရောက်ပန်းနဲ့သစ်စပန်းဆိုလို့ရှိရင်ပန်းပွင့်အငယ်လေးတွေကိုစုပြီးတော့ပန်းကိုင်ဖြစ်နေပွင့်နေတာကိုတွေ့ရမယ်။ပန်းပွင့်ရအပင်များရဲ့မျိုးပွားနိုင်တဲ့အစေ့အပိုင်းပဲဖြစ်တယ်။အဲ့ဒါကိုလည်းပဲ မမတတလေးနဲ့ထားပေးရမယ်ပန်းပွင့်နိုင်သောအပင်များတွင်အပွင့်များမှဘာဒီဖြစ်လာနိုင်လဲအသီးဖြစ်လာတယ်เนาะအသီးတဲမှာပါရှိသောအစေ့မှအပင်အသစ်များပေါက်လာနိုင်တယ်ဒီမှာကြောက်ခက်ပန်းကြောက်ခက်ပန်းကကသူကအပွင့်မပွင့်ဘူးပန်းမပွင့်နိုင်တဲ့အပင်များမှစပိုးအိတ်ကနေပြီးတော့မျိုးစေ့ဆောင်အင်ကာကုန်းလို့ခေါ်တဲ့အစေ့များထုတ်လုတ်ပြီးတော့အပင်သစ်များဖြစ်ပေါ်လာတယ် ခင်ယူပင်များတွင်အသီးနဲ့တူတဲ့ဂုံးလိုခေါ်တဲ့မျိုးပွားနိုင်တဲ့အစေ့ပိုင်းများပါရှိတယ်။ကြောက်ဖက်ပင်များရဲ့အရွက်အောက်ဖက်ရဲ့မျက်နှာပြင်မှာစပိုးကိုတွေ့ရတယ်။အဲဒါဆိုရင်ဆရာမတို့လေ့လာပြီးတော့လေ့လာသင်ယူမှုအတောလေးပြီးသွားပါပြီ။ဒါဆိုရင်လေးကျင်ကန်းကိုဆရာမတို့လေ့လာရေးလေ့လာမှုအရာဒီလေးကျင်ကန်းနှစ်ခုကိုဖြေပြရမှာပါ။အပင်မျိုးကိုမြေတီအချက်ပေါ်မှုดีပြီးအဆူဖွေးချနိုင်တဲ့နည်း အပင်များအပွင့်ပွင့်ခြင်းနဲ့အပွင့်မပွင့်ခြင်းပေါ်မူတည်ပြီးတော့အဥစုခွဲခြားနိုင်ပါတယ်။ပေးထားတဲ့ဇယားမှာလိုအပ်သည့်များကိုဖြည့်ဆွက်ပေးရမယ်။အဲဒီမှာအပင်အဥစုများအပင်အဥစုများမှာပန်းပွင့်ပွင့်သောအပင်နဲ့ပန်းပွင့်မပွင့်သောအပင်ဆိုပြီးတော့အဥစုနှစ်ခုခွဲထားပါတယ်။ပန်းပွင့်ပွင့်ဥပမာဆိုလို့ရှိရင်ပန်းပွင့်ပွင့်တဲ့အပင်မှာပုံရိပ်ပန်းဖြစ်ပါတယ်။ တဲ့ဒီတစ်ခုလည်းမဟုတ်ဘသားတို့လေးလာလိုရရတဲ့ဟာကြီးအလုံးထဲနိုင်ပါတယ်ပတော့ပန်းလည်းထဲလိုရရတယ်တိတ်ခွက်ပန်းလည်းထဲလိုရပါတည်တယ်ပန်းမှုပြွင့်တော့အပင်များဥပမာပင်လက်ကဖီးပင်သူ့လည်းပဲနောက်ထပ်တိကျတဲ့ဟာကြီးအလုံးကိုထဲနိုင်ပါတယ်ကြောက်ခက်တို့ရင်နှီးတို့ထဲလိုရပါတည်တယ်နော်ခုနောက် rounding အပင်အုတ်စုမှာပေါ်ပြထားတော့အပင်အစိတ်ပိုင်းများရှစ်မရှိကိုနှိုင်းရှင်ပြပါ အပင်အစိတ်ပိုင်းစစပိုင်းတော့ကတော့ပန်းပွင့်တဲ့အပင်တွေမှာအမြင့်ရှိတယ်ပင်စီရှိတယ်အဲ့ဒီလိုမျိုး down like ကြလေးဖြည့်ရပြီးတော့အခုကတော့အလျားလိုက်ဖြည့်ပြရမှာဖြစ်ပါတယ်အပင်အစိတ်ပိုင်းပန်းပွင့်သောအပင်များပန်းမပွင့်သောအပင်များအမြင့်ပန်းပွင့်တဲ့အပင်မှာရှိတယ်ပန်းမပွင့်တဲ့အပင်မှာလည်းရှိတယ်ပင်စီပန်းပွင့်သောအပင်မှာရှိတယ်ပန်းမပွင့်သောအပင်များမှာလည်းရှိတယ်အရွယ် ပန်းပွင့်သောအပင်မှာရှိတယ်ဥပမာခဲန်းချင်းပင်ပေါ့ပန်းမပွင့်တဲ့အပင်ကအရွက်ကပန်းမပွင့်တဲ့အပင်မှာလည်းရှိတယ်ကြောက်ခက်ပန်းนี่မှာဆိုလို့ရှိရင်အရွက်ရှိတယ်။အပွင့်ပန်းပွင့်တဲ့အပင်မှာအပွင့်ရှိတယ်ပန်းမပွင့်တဲ့အပင်မှာကျတော့အပွင့်လည်းပဲမရှိဘူးအသီးပန်းပွင့်သောအပင်များမှာအသီးရှိတယ်ဥပမာပိန်းနေသီးနော်အဲ့ဒါလေးကိုမှတ်မှတ်ရရလေးနဲ့မှတ်ထားအမယ်ပန်းမပွင့်သောအပင်များမှာကျတော့အသီးက ไม่ใช่หรอกยခုติงงานสาก็တော့ดิลောက်ပါเวสိတ်วินตะษาជីชุบไปจ้ะเดเจ้าหน้าเจ้าหนูอ้าลุงกูเจซุติมาเดนอกติงงานสามาติเชโร่เปลี่ยนแลด้ด้ส่งจ๋ายาอ๋อ